အားလုံးပဲမင်္ဂလာပါရှင်နိုင်ကြီးတုံးတော့တဲလေးတော့တပွဲ55ပွဲဝဲလာစားတဲ့တဲလေးတို့ဒီမှာလောင်းထဲလိုက်ပါပြီရှင်ကျက်ဦးကတော့3လုံးပေးလာတဲ့တဲလေးနောက်ပြီးတော့ဟင်းကြီးကတော့5ပွဲဆိုတော့5ထုပ်ဒီမှာ3ထုပ်ဒီမှာ2ထုပ်ဖောက်ထည့်လိုက်ပြီနော်တဲလေးတို့နော်လက်စီပြီးွားပြီနော်တဲလေးစားကြည့်စရာကြီးတဲလေးတလားခေါင်းတရားနဲ့တောက်ဝဲစားလာတဲ့တဲလေးဟိုတညတော့မမသက်ဆန်းစားတဲ့ဒီအရန်စားကောင်းလို့ဆိုပြီးတော့အဲ့မှာ5ပွဲထပ်လောက်ဝဲစားတဲ့တဲလေးတို့စားချင်တာဟုတ်မနေ့တည်းကတော့ဝဲတဲ့တဲလေးတောမောဝင်လို့မစားလိုက်ရဘူးဒီနေ့ကတော့တောက်ဝဲစားလို့ရပြီတောမောမှုဝင်တော့ဘူးတဲလေးအဲ့ဒါကြောင့်5ပွဲဝဲစားလာလိုက်တဲ့အရင်ညီမစားကောင်းတဲ့ပြီးတော့တပွဲ50စားကြပါဦးရှင်ညာကြီးတော့ကိုပေါ့တော့ကိုလို့စားမယ်ဆိုစားကောင်းပါမလားညာကြီးတော့လေလောက်တဲ့လူမစားကောင်းနော်တော့ပါကြည့်ရဒီကောင်းညာဒီတော့လက်ကောင်းတူလဲပေးလာတယ်တူနဲ့မစားချင်ဘူးမအားရဘူးတဲ့လေတော့ကျက်ကုန်မင်းနဲ့အရန်လိုက်တယ်ဟင်းကားကောင်းနော်စွန်းယူလာဖို့မေ့သွားတဲ့တဲလေးတို့ရေဟမ်မစဲနဲ့ဦးလားစားချင်တဲ့စိတ်နဲ့တဲလေးတို့ရေကောင်းနော်อร่อยนางจีโต้นี่มาดูแล้วนางจีโต้นี่มากเขาเรียกว่าอะไรอะยางสปาเกตตี้หรอshare ဟ
ဆက်တယ်တဲ့မမတို့ချစ်ချင်းဆက်လေလောက်ခိုင်းတယ်လေဆက်တယ်ကောင်းတယ်ခဏလေးปั๊มนึงဒီညစားမှာပဲမဖြစ်စီလာနေတယ်စားလို့မဝရောငါစားတဲ့ချိန်မှာပဲနေတာဆိုရင်စောက်တော့ငါ့ငါစားမယ်ဒီစီပို့တယ်မှာတမီးကိုနေတာမပို့ဘူးစားကနေမှပဲလာပို့တယ်ဆိုတော့နော်